တမဆက် University ကျွန်တော်အခုရောက်နေပါပြီ။တမဆက် University ကထိုင်းနိုင်ငံမှာရှိတဲ့တက္ကသိုလ်တွေထဲမှာ top 10ဆင်းဝင်တဲ့အပြင် sustainability ကိုလည်းတော်တော်လေးဦးစားပေးတဲ့တက္ကသိုလ်ကဖြစ်ပါတယ်။ဆိုတော့ဒီနေ့တမဆက် University ရဲ့ campus tour လေးကိုကျွန်တော်လည်းဒူလိုက်ကြည့်ခဲ့ပါဦး။ Like get started တမဆက် University ရဲ့ Dome Administration Office ပေးတယ်ရောက်နေအောင်ပါနော်။ဒီမှာကသူတို့ဒီအရေးကြီးတဲ့အစည်းအဝေးတွေဆိုဒီမှာလာလောက်ကြတယ်။ပြီးတော့ဒီကျောင်းနဲ့ပတ်သက်တဲ့ရုံးခန်းတွေလည်းဒီမှာရှိရပါနော်။ဆိုတော့ဒီ building ရဲ့ဒီ wine ပပတ်လေရဲ့အလဲမှာပါနော်။အပင်လေးပင်ရှိတယ်ဗျ။ပြော်ဒီနားကငက်တွေပါရည်လည်းရှိတော့ဟိုငက်တန်တွေပါရည်နဲ့ဗျာဆူဆူပြပြနဲ့ငင်းငင်းချမ်းချမ်းလေးလည်းရှိတယ်ဗျာဒီဘေးမှာငားကံပေါ့နော်ဒီမှာလည်းငားတွေတော်တော်လေးလာတယ်ပြီးတော့ဒီကံရဲ့ဘေးမှာပဲကျွန်တော်တို့ထိုင်လို့ရတယ်ပေါ့နော်ဆိုတော့ဒီဟာကတော့ဒီ Faculty of Learning Science and Education ပြင်မှာဒါတွေ့ရပါတယ်အထဲမှာကျတော့ကျွန်တော်တို့အပေါ်မှာရှိတဲ့ခါကျတော့ natural light ပုံလာတယ်ပေါ့နော်ပြီးတော့ဒီဘေးတွေကလည်းဒီအဝိုင်းပုံစံလေးပြီးတော့ဘေးတွေကဒီနားမှာလည်းအပင်တွေအများကြီးတွေ့ရတယ်ပေါ့နော်ခုနကျွန်တော်ပြခဲ့တဲ့နေရာမှာလည်းနာငားကန်တဲ့ငားတွေတွေ့ရတယ်ပေါ့နော်ကျွန်တော်ဒီ science ပြရင်လည်းပတ်သက်တာဆိုတော့ဒီတခြားပြောရမယ့်သက်ရှိအဟာတွေပေါ့သူထားတာလည်းတွေ့ရတယ်ဗျအခု library ရဲ့ပေါ်ထပ်ကိုရောက်နေတယ်ဗျဆိုတော့ဒီ library ကအောက်ထပ်မှာကျတော့သူက space တွေထားတာပြီးအဲ့မှာကျတော့ပို့ပြီးတော့လွတ်လွတ်လပ်လပ်နဲ့အဖွဲလိုက်တွေပါတယ်စကားတွေပြောကြတယ်ပေါ့နော်ဒီပေါ်ထပ်မှာကျတော့ပို့ပြီး serious ထားကြတယ်ဒီမှာစောင်းတွေလည်းအများကြီးရှိတယ်ပြောရမယ့်ဆိုရင်ဒီ library ကတသက်ပြောပြောမယ်simple ဖြစ်တယ်ပြီးတော့တော်တော်လေးတသက်ရှင်းရှင်းနဲ့တသက်ရက်လေးဖြစ်တာပေါ့နော်အဲ့ဒါလေးတော့တွေ့ရတယ်ဗျ library ဘေးနာကို landing space ပေးတယ်ရောက်နေအောင်ပေါ့နော်ဆိုတော့အပြင်ကတော့လာတယ်အထဲမှာဘလို့ရှိတယ်တော့ကြည့်အောင်ဒီ library အပြင်ပေါ့နော်ကို landing space လည်းရှိတယ်ဒီမှာကျတော့ပို့ပြီးတော့မှ informal ဖြစ်တယ်ပေါ့နော်ပို့ပြီးတော့စကားရဲ့ကြည်ကြည်ပြောလို့ရတယ်စာလွတ်လွတ်လပ်လပ်ကြတယ်ပေါ့နော်ဒီဘေးတင်ကတော့ကျွန်တော်ကြက်လေးလွာရှိတယ်ဗျလေးလွာလုံးကဒီကျောင်းသားတွေစာလုပ်ဖို့အတွက်တည်တံ့ထားပေးတဲ့နေရာတွေ့ရပါတယ်ဆိုတော့ဒီဘက်မှာ private room တွေငါလို့ရတယ်ဗျပြီးတော့ဒီကျောင်းသားချင်းချင်းပြန်ပြီးတော့မှ tutoring လုပ်တဲ့ခါကြရပေါ့နော်ဒီက private room ညာပြီးညာကြရငါပြီးတော့လုပ်ကြရပေါ့နော် pay group ပေါ့ဒီ project လည်းဒီထဲမှာလာပြီးတော့လုပ်ကြရတယ်ဒီတယောက်ကကြတော့ Temasek University ရဲ့ founder ဟိုဘက်ကတယောက်ကကြတော့ Faculty of Economics ရဲ့ dean ဖြစ်ခဲ့သူပေါ့နော်ဌာနပေါ့အခုထားလို့ရပြီပါမယ်ဟာကိုရောကိုရောက်နေတဲ့နေရာအားရှမှာ Apple Rooftop အနေနဲ့အကြီးဆုံးရှိတဲ့ building ပေါ့နော်။ဟုတ်ပါတယ်ကျွန်တော်တို့အပေါ်မှာပါရှိတဲ့ဒီဘက်ကကြည့်အောင် Let's go Apple Rooftop ရဲ့ building ရဲ့အထက်တနေအောင်ရောက်နေအောင်ပေါ့နော်။ဆိုတော့ဒီနေရာလေးကြည့်ကြည့်ပါတော်တော်လေးမိုက်တယ်ဗျာ။ဆိုတော့အပေါ်က light တင်နေရလဲလုံးဝနေလင်းအောင်ပေါ့နော်။ဆိုတော့ Temasek မှာပွဲရပြီဆိုရင်ဒီမှာပွဲဝဲဆောင်နေလဲဒီမှာလာရကြတယ်ပေါ့နော်။ဆိုတော့ကြည့်ကြည့်ပါတော်တော်လေးမိုက်ပါတယ်။ဒီနေရာကိုတို့ SDG Lab လို့ခေါ်တယ်ပေါ့နော်။ဆိုတော့ဒီအထက်မှာတော့ပုံမှန်ဆိုပွဲရလုပ်ကြတယ်ဗျာ။ဟုတ်ပါတယ်ဥပမာပွဲကြီးပွဲကောင်းတွေပေါ့နော် open house တို့မှာတော့လိုမျိုး student တက်တဲ့virtual လုပ်တဲ့ပွဲတွေမျိုးပါ냐ဆိုရင်ဒီမှာတို့တည်တည်ချာချာလေးခိုင်ခံလာလို့ရှာတယ်အခုအပေါ်ဆုံးထပ်က rooftop fan တွေအောင်ကျွန်တော်ရောက်လာပြီပေါ့နော်ဆိုတော့ဒီညာကဒီ building ရဲ့ပုံစံကွာသာလေးဖက်ကိုရှော့ဆင်းသွားတဲ့ပုံစံဆိုတော့လေအဲ့လေးဖက်လုံးမှာသာလေကားတွေရှိတယ်ဆိုတော့အဲ့လေကားရဲ့တောက်လျှောက်တွေမှာသူ fan ဆိုတော့ဒီအပင်တွေအများကြီးစိုက်ထားတွေ့ရတယ်ပေါ့နော်ပြီးတော့ဒီဟာအပေါ်ဆုံးထပ်ဖြူခင်းရလည်းမဆိုးဘူးပြီးတော့နေလေခင်းဆိုတော့နေလေရမ်းထုတ်ရယ်ဒါပေမဲ့ညဆိုရင်ဒီမှာចောင်းသားတွေလာပြီးတော့စကားတွေပြောကြတယ်အဖွဲလိုက်လာပြီးတော့ခြေလောက်ကြတယ်ပေါ့နော်လာပြီးတော့ဒီမှာနေကြတယ်ဒီမှာ relax လုပ်ကြတယ်ဆိုတော့ဒီနေရာလေးကမိုက်ပါတယ်တော့ဒီနားမြက်ခင်းတော်တော်မိုက်တယ်ဗျဒီမှာညနေခင်းဆိုရင်လာပြီးတော့သူတို့ပြေးကြတယ်ပေါ့နော်ပြေးကြတယ်ပြီးတော့ဒီမှာအိပ်မယ်ဆိုရင်လည်းဒီမှာအိပ်လို့ရတယ်ဗျမိုက်ပါတယ်Temasek University ကဒီ sustainability တော်တော်လေးဦးစားပေးတဲ့အကြောင်းလို့ပြောရမှာဗျ။ဆိုတော့အခုကျွန်တော်ရောက်နေတဲ့ building ကစာသင်ခန်းတက်တက်ပဲပေါ့နော်။ဒီမှာစာသင်ခန်းတွေပဲရှိတယ်။ဒါပေမဲ့ဒီ building မှာသူကအပင်တွေအများကြီးစိုက်ထားတွေ့ရတယ်ပေါ့နော်။ပြီးတော့သုံးထားတဲ့ခေါင်းမိုးကလည်း natural light ဖောက်ဝင်လာနိုင်တဲ့ခေါင်းမိုးဆိုတော့လေ။ဆိုတော့ building ကိုလည်း natural light နဲ့ပြီးတော့ဒီအထက်မှာလည်းအပင်စိုက်ထားတယ်။ပြီးတော့ building တော်တော်များများရဲ့အပေါ်မှာလည်းဒီ solar panel တွေတက်ထားတွေ့ရတယ်ဗျ။ဒီ building နှစ်ခုကြားထဲမှာရောက်နေအောင်เนาะဆိုတော့ဒီဘက်ခြမ်းကတော့ဒီ global studies နဲ့ပတ်သက်တဲ့ major တွေရှိတယ်ပြီးတော့ဒီဘက်ခြမ်းကကျတော့ဒီ medicine ပေါ့เนาะဆေးနဲ့ပတ်သက်တဲ့ major တွေထဲမှာတက်ရတယ်ဒီ building နှစ်ခုကတော့ကျွန်တော်ဒီ Thai City မှာတွေ့ရတယ်အဲဒီမှာတရားနဲ့ပေါ့เนาะတရားနဲ့တို့ချိန်ထားတွေ့ရပါတယ်အခု sport revival လုပ်ရတဲ့နေရာကျွန်တော်ရောက်နေတယ်ဒီဘက်ခြမ်းမှာဆိုရင်ကျွန်တော်၄ချိန်ခန်းနေပါတယ်လှုပ်လိုက်ရတဲ့ equipment တွေတချို့ရှိမယ်နေရာထားရပေးတာပြီးတော့ကျွန်တော်အခုရက်နေတဲ့အနောက်ကဘေးတွေရအောက်မှာဆိုရင်တို့တေဘတန်းနေစီရိုက်နေကြတယ်ပေါ့နော်ပြီးတော့ဒီဘက်ဘက်ချမ်းမှာဆိုရင်လည်း basketball court တွေပါရှိတယ်ပေါ့နော်ကျွန်တော်အခုရက်ဒီနေရာရဲ့ဒီမျက်နှာချင်းမှာမျက်နှာချင်းဆိုင်မှာဆိုရင်လည်း skateboard တွေပါတယ်ဆော်ရီယာ twin ရှိတယ်ပေါ့နော်ကျွန်တော်ပြီးကျွန်တော်ခဏနေလိုက်ပြပေးမယ် Rainy days don't seem so wet
stormy nights don't stay。ပြီးတော့တမဆက်မှာဘောလုံးကွင်းလည်းရှိတယ်ဗျဒီနေ့ကပိတ်ရဆိုကျွန်တော်အထဲတော့ဝင်ပြလို့မရဘူးဒါပေမဲ့ဘောလုံးကွင်းကတော်တော်တော့ကြီးတယ်ဗျအထဲကဗီဒီယိုတချို့တော့ရှိတယ်ကျွန်တော်အဲ့ဒါလေးပြပေးပါမယ် Oh this could be the best thing that I'll ever ဆိုအနောက်ကဘေးတွေကတော့ဒီတမဆက်ရဲ့ play house ပေါ့နော်ဆိုတော့အထဲမှာကျွန်တော်ခုနဝင်ကြည့်ရတော့အထဲမှာသီတာလူမျိုးပြောရမှာပေါ့နော်သူတို့ play တွေတိုက်နေတာတွေ့ရတယ်ပေါ့နော်ဆိုတော့အထဲမှာတတ်ပုံတော့မရိုက်ခဲ့ဘူးအပြင်ပိုင်းကလည်းလောက်ပါတယ်ဆိုတော့ဘေးတွေကိုအမှန်အပြင်းနဲ့လုထားဆိုတော့လေ